ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးတော်လိုင်းရဲ့အချိန်နေကောင်းလာချိန်မှာနိုင်ငံရေးမှမသိဘာသာရေးမှမသိဦးကြောင်ကြောင်လာလုံနေသူများကိစ္စတဲ့ပြောပြပါပြီ။မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။နော်။လေသလိုလိုနဲ့နော်မလေရှုပ်တော့မလုပ်ကြနဲ့။ဟာကျွန်တော်တခုပြောချင်တာကျွန်တော်တို့အခုချင်းလူမျိုးတွေစည်းလုံးပြီးခါမှကိုချင်းလေတော့ယူရမယ်အချိန်မှာကွာဒီကိုရွာကတမျိုးဒီရွာကတမျိုးတော့မလုံးချနဲ့ဗျာအဲ့ထဲမှာဘာသာရေးမိုင်းကြီးအဲ့လို shock ပြီးမှမတိုက်ကြနဲ့ဗျာကျွန်တော်ပြောချင်တယ်ရှင်းရှင်းလေးနော်ကျွန်တော်မကြေနားတဲ့ကောင်ရှင်ဟိုတိုက်ရဲ့ဖုန်းခေါ်ပြီးမှပြောလို့ရတယ်ဟို US မှာနေတဲ့လိန်ထွန်းအောင် US မှာနေတဲ့လိန်ထွန်းအောင်ခင်ဗျာကျွန်တော်ပြောမယ်ခလီယံဘာသာဖြစ်တဲ့ CNA ကဟိုအလုံးလို့တရားလို့တော့မင်းတို့ဟိုနိုင်ငံရေးအသိမြင်ကလက်သရှိစာလောက်နဲ့လက်သရှိစာလောက်နဲ့ဟိုအဲ့လိုစကားတွေမပြောနဲ့နော်ကျွန်တော်ခင်ဗျားတို့ပြောမယ်နော် USA မှာနေတဲ့လိန်ထွန်းအောင်ခင်ဗျားနဲ့ကျွန်တော်နဲ့လည်း Messenger မှာလည်းအမြဲတမ်းစကားပြောနေတာပဲနော်ခင်ဗျားခင်ဗျားလည်းချင်းလူမျိုးဖြစ်တယ်ပြီးတော့ခင်ဗျားဘာဘာဘယ်လိုစာတင်တယ်လဲဆိုတော့ဘာခလီယံဘာသာဖြစ်တဲ့ CNA ကဟွာဟိုဘလို့ဖြစ်တယ်ညာဖြစ်တယ်မလို့နဲ့เนาะမင်းငါပြုတ်မယ်ငါတို့ချင်းနေอ่ะအဲ့ဒါပဲเนาะကို့ပုံကိုကိုထားနဲ့ထောင်းတယ်ကို့ဟာကိုနားလို့နားမှမသိကြဘူးเนาะမင်းတို့ခလျံတေးလဲချင်းပဲတေးတာเนาะဗုဒ္ဓဘာသာတေးလဲချင်းလူမျိုးပဲတေးတာမင်းတို့ရဲ့အုံနောက်တဲ့အထင်မှာဟိုလိန်ထွန်းအောင်ပြောတာမင်းတို့ရဲ့အုံနောက်ထဲမှာအဲ့လိုအတ္တိတရားစိတ်တို့ရှိမင်းတို့ကဟွာဟိုမဘာသာလို့เนาะမဘာသာလို့ဟွာဖုံးကြီးလို့ဟွာဝါတော်ဝါလို့ဟိုဒီတကူလို့တော့မလုံနဲ့เนาะမင်းတို့မချက်လို့ရှင်မင်းတို့ချက်တဲ့ကောင်ဖုံးခုံမှဟိုရှင်းလို့ရတယ်လိန်ထွန်းအောင်ကျွန်တော်ပြောတယ်ရှင်းတယ်เนาะဘာလဲမင်းကဟိုခလျံဘာသာဖြစ်တဲ့ချင်းစီရဲ့ area ဘာဖြစ်တဲ့ညာဖြစ်တယ်မင်းတို့ soft bazaar ကပဲထွက်ရဲတယ်တိလားမင်းတို့လေးလာပါမှတားပါဆိုတော့မင်းတို့ရဲ့နိုင်ငံရေးအသိမြင်ကလည်းလက်သရှိစာတော့မရှိဘူးဘာသာရေးမိုင်းမတိုင်းနဲ့เนาะကယကံဝစီကမနောကံရဲ့ဟိုအသိပဲတောင်မှမင်းတို့ကာကနာနာနားမလဲပဲတဲ့မင်းတို့အဲ့လိုဘာသာရေးတွေဖိုင်းမတိုင်းနဲ့ကိုကိုလူမျိုးလဲချင်းဗုဒ္ဓဘာသာချင်းလက်အများရှိတယ်ဗုဒ္ဓခလိယချင်းလက်အများရှိတယ်ဒါပေမဲ့ကျွန်တော်တို့ဘာသာရေးနဲ့မဆိုင်ဘူးနော်ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဌာန်းခွင့်နဲ့ကို့မူဝါဒနဲ့ကိုသွားဖို့လုံနေကြတဲ့အချိန်မှာမင်းတို့ပါစပ်ကဘာသာရေးတွေရှော့ပြောတယ်မင်းတို့မရှက်ဘူးလားဟမ်မင်းတို့ရဲ့နိုင်ငံရေးအသည့်ဆိုတာဘာကိုပြောရလဲဘာကိုပြောတာလဲမင်းတို့နိုင်ငံကြီးအသိမြင်ဆိုတော့ဘာကိုပြောရလဲအလိန်ထွန်းအောင်ငါပြောတာမင်းတို့ဘာသာရေးမိုင်းမတိုင်းနဲ့ဟော2016 2019 2018တုန်းကလဲအဲဗုဒ္ဓဂုံကြီးဆရာတော်ကဒီဘာသာရေးမိုင်းတဲလို့ဥယင်တတိပံဒီဥပိ္ပကနဲ့ဘာသာရေးမိုင်းတဲလို့အကြီးကြီးပြဿနာဖြစ်တဲ့အချိန်မှာ USA ကနဲ့ shock ပြီးမှဟောင်းတယ်နော်မင်းတို့မကျေနပ်ကြိုက်တဲ့ချင်းဖုံးခေါ်လိုက်လိုက်ထွန်ပြီးမှဆွေးနွေးလို့ရတယ်ကျွန်တော်ပြောတယ်ရှင်းတယ်နော်မင်းတို့နော်နိုင်ငံရေးအသိမြင်ကိုမင်းတို့လက်သရှိစာလောက်တော့တည်အောင်လုပ်ဖြောက်နော်ဘာသာရေးနဲ့တွားနေတာမဟုတ်ဘူးနော်အခုနိုင်ငံရေးနဲ့တွားနေတာအခုကျွန်တော်တို့ဘင်းလုံစာချုပ်အရာဘင်းလုံစာချုပ်အရာကျွန်တော်ချင်းဟိုပါပေါ့ဟိုပြည်နယ်တိုင်းကကိုယ့်ရဲ့ပြည်နယ်လွတ်မြောက်ခွင့်တောင်းဆိုနေကြတယ်အခုချင်းမှဘင်းလုံတွားပြောစရာမလိုဘူးမင်းအွန်လိုင်းလုတ်လိုက်တာနဲ့ပဲကျွန်တော်တို့ပြည်နယ်တွေကအလိုလိုနဲ့လွတ်မြောက်ပြီးတာဖြစ်နေတယ်အဲ့ဒီချင်းမှကျွန်တော်တို့ချင်းတွေကစည်းလုံးရမယ်နော်ချင်းဒီမှာမဟုတ်ဘူးတိုင်းနာပေါင်းဆိုစီးလုံးရမယ်အဲ့လိုတွားနေတဲ့ချိန်မှာမင်းတို့ဘာလဲသူကငါခလျံဖြစ်လို့ငါကပုဒ်တာဖြစ်လို့မင်းတို့အတီးကဘာလဲလိန်ထွန်းအောင်ငါပြောတာမင်းတို့အတီးကဘာအတီးဟမ်နိုင်ငံရေးမှမသိဘာသာရေးမှမသိဟမ်ရှော့ပြောမင်းတို့အဲ့လိုဟိုလက်ဦးလေးချီပြီးခါမှာမင်းတို့ဟိုလူချင်းမှာခင်ကုန်းလေးကုန်းသားတာနဲ့ပဲမင်းတို့ဘာသာရေးနဲ့ဟမ်အရင်တော့လည်းဟိုပြဿနာတက်ခဲ့ပြီးပြတချင်းတော့ခလိယာနေခလိယာနေနဲ့
ตัวเช่นน้องผมมาเปียงผู้เปียวดูซาลาเรกองเนี่ยสอกยี่สอกยี่สกาลามเปียวเนี่ยน้องลิงท้องเช่นเนี่ยน้องเมื่อยูเอสเซมาเยาดังนั้นว่าลีโลอ่ะมั้ยบ้านเรามีเช่นคลีอันนี้เนี่ยมีเช่นหมู่กูละสมโยรีฮะอะคู่จันนุชเช่นลุงโยเช่นบีเนี่ยก็ตู้หาดูเป็นลุงเป็นลุงตัวเดียวเป็นลุงสาชุดีตัวเดียวจำเลยอะลุลุลุ้มยองนี่ละไอ้เจมจันนุซีลุงอ่ะมั้ยเมื่อยลุอะคู่จริงจังมั้ย ลีตัวขลิ่งงาบุตรมีนุชอบโยนเนี่ยลีลาบมหัตตาบาสมีนุงาทำแบบโยนเช่นมั้งมีนุกองกองไล่ลงมีแบบโยนเช่นนะที่มาว่าตัวอะไรเนี่ยโยนนี่ละมีนุนั่งไงอ่ะตีสิ่งที่ชี้ซ้ำมาอ๋อบาดายเนี่ยมาใส่มือบาดายแต่เปรี้ยวนี่นั่นแหละมองกูลูมิโอ้แต่เปรี้ยวนี่นั่นแหละมองกูนั่งไงแต่เปรี้ยวพี่นี่ละมีนุเอ็ดอะไรดูตีเช่นน่ะเนาะลีว่าก็เช่นขลิ่งอัน ไม่เช่นหมอกูล่ะโอ้มาคุยเสียเองก็จะนั่นรู้ว่าบ่เสียเองอู้สองมีมาจะนั่นเช่นเช่นบีล้มยาโคอ่ะตัวลงนี่เลยท่าเลยตู้มันว่าตู้มันมัวระดีเยี่ยส่วนนี่เดียโอเคอธิการจะนั่นเช่นนี่ล้มยาโคล้มเองเอ็มมาเจ้าเราเช่นจะนั่นเช่นนี่อารมณ์ผิวผิวแม่ยองเลยแม่นอกกันก็แม่เพ่ทุกแม่เอ้าจะนั่นเช่นนี่ลงดีมาไปหัวไปตีปินตะบิงกวยร้านเนี่ยว่ามัวระเดียวก็เยี่ยส่วนเลย ที่แพ้ก็อิงแต่อิงชาละเนี่ยเดี๋ยวก็มัวละที่จะยี่ส่วนเลยนะที่มาไปเช่นลุงโยงอาเซียตุ้มโยชีเดี๋ยวว่าเตะอาโจโลก็มัวละที่ยี่ส่วนเลยตรงนั้นเลยเช่นเนี่ยปลุกลุ่ยลงมาเลยไอ้ยี่เดี๋ยวมาปาดายเดี๋ยวลิงท้องอ่ะพี่โอเชน่ะไม่ไอ้ยี่นุ่งอ่ะอามาไอ้ยูเอสเอกันปาดายเอจอมเชียวปาดายเอจอมเชียวโลโลมีนุ่มมีดาสุเปล่าพี่ตาหน้าเตะเขยสุดไปตีเลยมาละนี่ไม่นุ่มอธิการเราเล็ดเตะชิดซาร์เราไม่ชิวเนาะลุงโ
Pada ini saya sih dia, ha? Wajib manusia kaya kan ini nama le, ha? No kau ni kau semua jenis macam tu, tuala ini apa biu ni lah? Yang ni, mino, ngadu ka, no, pinlong zahcuk di tuah biu siam lu, be si be asoya ni mana ni nanti biu siam lu lo, aku cuma, meyang lah ngan sahut tapi anak ding ni cuma ngadu pinlong di tuah biu siam lu, tang gua lese kun lese si di tuah biu siam lu, ngadu pinyeria tuah alu lu lomyang pi dah, eri cuma mino ngadu ka, no silung mo belu le. No, pelung tu, pelung sahaja tu dua puluh jam lu. Kanu apa, si long lu, yang so ini mah, mian orang yang so utah pelik dek cima, dia ni dah biasa cuaca. No, apa mah biasa jenuh biasa ni, baru gua mah talk hampir biasa ni, baru gua mah suka biasa ni muka. Gua mah cina orang sih kan, wah, pasi ucu pun di lupa. Lupa sih, jenuh tu cina lomnya dua puluh ni. Air cima jenuh ram macam dia apa petok mah, malu dia apa petok mah. Jenuh cina biru lucu, cina alung sih. No, aku mau temen zara. Okay, ati kah ngaruh bal eh. Cimbi lomnya kulur eh. Cimbi duri lomnya kulur eh. Aje macam jenuh melor eh, ada aku petuk mah. Lor eh aku, jenuh ruah ruah ati yu mah. Enak kah ati kah mah. Ah, lihui mah mah ngaruh cimbi kah. Oh, jua deh aku muara tak kuji suade. Lu seok siro kau aku muara tak kuji suade. Ngaruh pelulu siu mah le. Mino ngaruh lu cine. Wah balai wah. Kau beri aku cukup kau beri biar tangan. Ah, kau kan zaman kau pandi kau jenuh mino pasang kah biar balu mah. Jodoh mah baru mah leh lo. Yang ni pinlong sahaja mah kat tiga waktu lemah di tuat hujan mah lo, hot do mah aji je, suhu ni je alam lo. No, pinlong gua tuah bi kama tuah bi mah, wah lup si alam lo. Aku cuma lomiao ni lah. Lomiao ni deh cuma, alung cie alung wah si lung bi kama. Jono aku yang kau kian yuta kau belu deh. Ah, ni kui mah be. Aku yang kau kau leh tayang lah, bi tayang lah dia gay ni jala. Di, cie seorang si deh ngah, di muar lah kan, aku lah si, aku ni seorang si deh. Ali macam ni dekong awak, macam ni jenggo. Ayah ye teh macam ni, orang suruh aku bahaya ni main dek dia. Kamian om ni mahu macam ni, orang cint kalian ni dek, tu le cint no, cint kalian ni siapa ika muara ye suruh papi dek ni apa tu? Tiada mana, cuma cint lu mahu bahaya ni kau kahar eh, no dua le cint je bika mah, kalian ni kau mana biasa le. Lama tadi sahun aku ngah, lama, boleh sih kau lama jira kau ni, link tu aku mana ngah ni, mesin jamnya ni sekarang jual apa, ngah aku kolek, no, ngah aku kolek, no, semua tu dulu terus orang ngah suni, wah, mana semua tu logo, mana timur Greece ni ngah canda cewa ni ngah, mana doa ni bima, mana orang ni,
No, the ship may be there, and the ship is there, or so may be like. Abio me. Me a boda bara, minty don't let chimbedir. No, Kalian the outy don't let chimbedir. Minu gone him as in that. No, Mapiane, Maswachane. No, Aku minta gabe muara, ye so be my chingo usong usong. Chimbi lom yapo velure. CIA gabe usong my lolo. Chimbi do go goes up you holore. Alquima be near you chinane. Wow, don't be on your pure. Hey, go to the other one. Aku cuma ngaruh pin long ni tua biasa malu. Aku lomyong ni dah, lomyong ni pin long sura perah lagi tu. No, uni wen kiti bahari uzo mak kiti tua mak biasa ni. Yang kiti hang tapi yang hang itu tua mak panen. No, si boming kiti tua mak biasa ni. Aku cuma babi le. Mereka le anak tinggal je ngaruh. Oh, tapi nari aku lulu lomyong biasa pin ni dah. Cina lah. Aje mak ngaruh cina awak masak dah. No, sebab aku yok lah. Tapi aku kancah le hari. จนว่าเสียเอโก้ท้อขันลูกโยร์อะไรมาหกูเนาะเสียเอก็แบบยิ่งสวยยิ่งสวยเช่นลูกมีโก้โก้ซาบิวบิลูกเดลูกาอ่ะที่ก็จนว่าเช่นลูกมีดีเย่ว่าบอกโก้ยังมูโก้ยังวาระเนี่ยตัวโก้ก็รู้เลยเนาะรู้เลยไอ้ที่มันจนว่าเช่นนี่ก็โก้มัวร์อะไรโก้ล้านสินเนี่ยลูกมีโก้ตัวเป็นโอเคจนว่าเราไม่เจ๊กเดี๋ยวหาดิเพทุกอย่างเลยไม่เจ๊กเดี๋ยวหาดิพยายามไม่พิวพิยามไม่พยองเลยอย่างเลยไอ้ละก็ลูกมีดมีโก้เย่มูเนาะ Aku aziz tu kuih muka, macam ada petong me, no, piu bi me, piang le me. Taka, jenolok khamiaru ya, lo. Aku jenolok khamiaru ke sebuah rumah, sabu asinim kini le cima. Babi lo cincin le buka susu sesu bi kama, badai ni nampai dah dal. Di, yo de yo joran le, dia ke muara di dah Yesu le. Wah, ujian yang ajaran yang wah muara kah Yesus ini, ini macam ujian orang, siapa? Hah? Aku cini kah, aku cini kah, macam apa? Macam apa? Tapi nama kau ya kah? Aku cini. Tiga dia aku cik kami dua ni dah cini. Aku kui mah, aku jemah kui kui pi pi ni. นี่บาบาทายก็สวยเท่าดีเลยนะกูปองกูหันเนี่ยท้องเลยลูกชูมามาดีแม่มามาดีแต่เชิงลูกบาทายเลยพี่โอ้ยเลี้ยงท้องสวยกว่าเนาะโอ้มาว่าไหนไงสกับพี่โอ้ยลูกเชิงลูกเลี้ยงลาบูลูกเลยอ่ะ ที่โผล่เลยมาที่แบบเนี้ยปอกยาเหงาปุ๊กตาบาดาที่ตาเนี้ยแบบเศร้ายุ่มทันนะอะคุณอารัวว่าบอกลุมยุ่ยพี่นี่อะไรมองกูบาดาเอพี่นี่อะไรมองกูจันโอรสก็ทำไมไปว่าไหนไงพี่นี่ละจันโอรสเย่จันโอรสดูแลเนี้ยไหนไงล้านสิงกูตัวนี้ละ ขมยารุนนาเทมันจะนอทัดทัดเทไปไหมขมยารุนนาเทมันทัดทัดไปไหมจรุโลกะปีนลงกูตัวพิวเซียมลูโรเชมีกะลูลูลมยองนี่บิดาไม่เอาอะไรหนามาเจสุติยังไหมไอ้เชมะงากะขลิยามลูโรปุกตาดีกะบาบิโลมียาบิโลปุกตาขลิยานี่กะมัวราเยสเวโรปายมิโนโอ้งน้องกะดีโอ้งน้องละไอ้ลิงท้องกูตัวปูบิดามาอง
ချင်းခလျာနေရမူဝါဒရေးဆွဲတယ်လို့ပြောတယ်လင်းထောင်းအောင်ကိုတော့ပို့ပေးသားမအောင်ဟမ်နိုင်ငံရဲ့အသိရှိဖို့လိုတယ်နော်ဒီအချင်းချင်းမထောင်းနဲ့ကိုယ်ပုံကိုယ်ကိုထန်ထောင်းတယ်ကိုယ်ပဲနာဟမ်ဥပမာဗျာအခုတဘောတို့ခွာကွာ CIA ကဇင်း CIA ဥဆောင်နဲ့ထားလိုက် CIA ကချင်းလူမျိုးအကုန်တတ်မလားသူကချင်းပြည်နဲ့အတော့အလုံးလုံးမယ် okay ချင်းပြည်နဲ့တော့အလုံးလုံးမယ်နော်ချင်းပြည်နဲ့တော့အလုံးလုံးမယ်ကျွန်တော်တို့မကြိုက်ရင်အားလုံးဖယ်ခွင့်ရှိတယ်နော်လူကြီးတွေထဲခွင့်ရှိတယ်ဖယ်ခွင့်ရှိတယ်နော်အစိုးရပို့အစိုးရပို့လာမယ်ဖတ်တော်ချိလာမယ်နော်အဲ့အချိန်မှာကျွန်တော်တို့ကထွက်တော်ရဲ့အဆုံးအဖြတ်တင်နဲ့ကျွန်တော်ချင်းထွက်တော်ရဲ့အဆုံးအဖြတ်နဲ့ဖယ်ထုတ်ပိုင်ခွင့်ရှိတယ်။နော်ဖယ်စားပိုင်ခွင့်ရှိတယ်။နော်ရွေးချယ်ပိုင်ခွင့်ရှိတယ်။နော်အဲလိုးလိုးဆယ်ကကျွန်တော်ချင်းပြည်သူတွေကလုံနိုင်တဲ့လူတွေကကျွန်တော်ချင်းတွေကိုလိုးလိုးဆယ်ဖွဲ့စည်းအုပ်ချုပ်ပုံလေးတွေလုတ်ဖို့လိုတယ်။အဲ့ရဲ့အပေါ်မှာကျွန်တော်တို့အရင်သွားဖို့လိုတယ်။ပြီးခါမှကျွန်တော်တို့ကဟိုကကျွန်တော်တို့လိုချင်တဲ့အတိုင်းကိုကျွန်တော်သွားဖို့ပြီ။အလုတ်ကမဆရာသေးဘူး။ဒီကိုမျိုးကတမျိုးဒီအမြဒီမျိုးကတမျိုးဟိုဘီနေကတမျိုးတီဘီနေကတမျိုးနဲ့ချင်းကိုမျိုးရှိတာငါလေမူဝါဒကငါလေတထောင်ကျိုးနဲ့ပွဲပြနေဘယ်လိုလုပ်မလဲ Okay ကျွန်တော်ပြောချင်တာအဲ့ဒါပဲနော်ကျွန်တော်ပြောချင်တာအဲ့ဒါပဲနော်ကျွန်တော်ပြောချင်တာအဲ့ဒါပဲတီကနော်အော်ဘသူ့ကိုဆဲပြန်ပြီလဲတော့ဟိုဆဲတာတခွမ်းမှမပါပါဘူးဟိုကအခုဆဲရတော့ခွမ်းမမပါပါဘူးကျွန်တော်ပြောတာ USA မှာနေတဲ့လိန်ထွန်းအောင်မင်းတက်ချင်းပေါ့ကွာလိန်ထွန်းအောင်ကအေးချင်းခလျံနေပေါ့ချင်းခလျံပါတာဝင်ဖြစ်တဲ့ဟွာပေါ့ CIA ကမူဝါဒရေးဆွဲတဲ့ဘာညာနဲ့အမဝါဟွာကိုယ်တင်တော့ကျွန်တော်ပြောတာဒီဘာသာရေးနဲ့မဆိုင်ဘူးလေကျွန်တော်တို့လူကျွန်တော်ချင်းလူမျိုးတွေရဲ့မူဝါဒထုံးတမ်းအစဉ်လာနဲ့ကဲ့အင်မဲ့အရာတွေနဲ့တွားနေတယ်လေအခုကကျွန်တော်တို့ခင်ဗျားတို့ဘယ်လိုဖြစ်နေသလဲအချင်းချင်းတွေခွေးလို့ကဲ့နေကြတာဟမ်အချင်းချင်းတွေခွေးလို့ကဲ့နေရဘယ်လိုလုပ်မှာတော့အေးလေးဟိုလိန်ထွန်းအောင်လိန်ထွန်းအောင်ပြီအောင်ပို့ပေးကြတော့ပူညီပေးကြအယူအဆမှာနေတဲ့လိန်ထွန်းအောင်အဲ့လိုပါတိုင်းမယုံမတိုင်းနဲ့နော်ဦးဟင်းတရီပန်သီဦးသူ့သမရဖြစ်ကလေးကသူကချင်းစစ်စစ်မင်းတချင်းစစ်စစ်ကနေမှချစ်ခလျာနေဝသားတိုက်ခိုက်တာပြောဟမ်သားတိုက်ခိုက်လို့ရွေးဆင်มาလဲသူ့မိသားစုနဲ့သူတို့ပြဿနာတက်တယ်အခွက်ဆလာပြန်ကျွန်တော်ပြောချင်တာကနော်ဘာသာရေးလူမျိုးရေးနိုင်ငံရေးကိုကွဲကွဲပြားပြားတီးဖို့လို့နော်အခုကျွန်တော်တို့ချင်းနေဖြစ်နေတာကကျွန်တော်တို့ချင်းလူမျိုးတွေရဲ့ဆုံးဆုံးခဲ့တဲ့ဆုံးဆုံးခဲ့တဲ့အခွင့်အရေးတွေနော်ချင်းလူမျိုးတွေနိနာခဲ့တဲ့အရာတွေကအခုကျွန်တော်တို့ချင်းတွေကတော့ပြန်ပြီးခါမှာအခုကိုရပွင့်ခွန့်ကိုလူပွင့်ခွန့်နော်ကိုကံကြမ္မာကိုဖန်ပြီးခွန့်ကအခုမှစအခုဆွဲချဘာသာရေးနဲ့ပြောတယ်နော်ဘယ်ကျွန်တော်ပြောမယ်အများတို့တာမန်မပြောနဲ့ဟွာဝိရသူတို့ဗုဒ္ဓဂုံကြီးဆရာတို့တို့နော်အဲအလိုလူမျိုးတော့ကျွန်တော်မခံနိုင်ဘူးနော်ရှမ်းနေဘုံကြီးတွေကျွန်တော်နဲ့ဆွေးနွေးတယ်ပြေးတာပဲနော်နောက်ဆုံးရဟိုဆဲပြီးမှဘလော့ကဲသွားတာပဲကျွန်တော်ပြောချင်တဲ့သဘောကကျွန်တော်တို့ကလက်ဥကလေးချပြီးဩဃာရဩဃာရကာယကံဝစီကံသူများတွေဝစီကံနဲ့ကိုယ်လည်းဝစီကံမလုပ်နဲ့နော်မနောကရဲ့အတိတ်ပဲဝစီကံရဲ့အတိတ်ပဲကာယကံရဲ့အတိတ်ပဲဒါလေးတော့မသိပဲနဲ့ဘာသာရေးလာမပြောနဲ့နော်နော်အဲ့ဒါကကျွန်တော်တို့လူမျိုးရေးကျွန်တော်တို့ချင်းပြည်နယ်ရဲ့နိုင်ငံရေးမော်ဘူးနော်ကျွန်တော်ချင်းပြည်နယ်ရဲ့ချင်းလူမျိုးနဲ့အခွင့်အရေးမော်ဘူးနော်ပြီးတော့ဒီမလေးစားမှလည်းရှိသေးတယ်ကျွန်တော်တို့မင်းသားချင်းပုတ်တာပါတာအဖွဲ့ချင်းပုတ်တာပါတာခလစ်ဟိုကဗာလဲဟိုဗလာဟိတာဖွဲ့တယ်အဲ့လိုဒီအသွေးတင်ပုတ်တာပါတာဝန်ဖြစ်ပြီးဟဲ့ဆိုတဲ့ဟိုကအများကြီးကတချို့လူတအားဘာသာရေးကိုပြောတယ်အသွေးတင်တယ်တကယ်ဘာသာရေးမှာကျဲကျဲပြန့်ပြန့်နားလေတဲ့ဗုဒ္ဓဘာသာဝင်ကဘာသာရေးအကြောင်းမပြောဘူးမတော့တဲ့ခေါ့နော်လက်
Leo kali cibi mah, syak orang duriya. Air hari, biu ni jangan, no. Yang, jenuh biu dah, sen sen le, no. Jenuh biu dah sen sen le, no. Mabuk apa pun jenuh, kamera sen piara, no. Mungkin ada tu aru mungkin ya yoga tu leh thongsan leh tua cina, ya kain ada ya kain tu ya kau bawa ucu kau tu ya biasa kau tu kan zaman kau tu pandi cina, cina leh thoni leh kau bawa, tapi na alung a thoni leh kau bawa tuan ini leh cima, ati apa leh nama di silung polu leh, no, malu cina kau aku tiksong lulu saya tiksong yau ni, tu lain malu tiksong yau ni, aku lulu biasa swecha lah, biar badai ya badai ya mah, no. Hello, look, jam, look. Hey, ni saya tiri biu biu pasal tiri ni kan, belok ni setung ya set ni lah. Nah, tahun ni setung bukan? Ni ada orang lejar nama, mana ada mana lingkungan awak sahih de? Cincali ya ni, siapa yang ada usang ni mah? Awak di muara di Yesus de, boh, alutin lah. Oh, jono mah ini ada tanah tanah ni lah, no? Hello di, kau cuci ni, kau ibu ame sekali mah, kau cakap mana kau, kau tang mana? Eh, tak khusi deh, macina deh kau, cakap deh cinta lah kau, no? Wah, macina deh kau, cakap deh cinta lah kau, no? Batu berpipi, no? Batu berpipi, macina deh kau, cakap deh cinta lah kau, jono pungan balik cahbi mah, cakap deh cima kau, no? Cakap deh cima kau. Cai dah cium aku, no? Alu, kau lumiu aje ni, pada yang mana dah ni, jangan lumiu meba. Cium lumiu bodoh pada tidur ni, cium dia, no? Cium lumiu bodoh pada aku ini sana, bodoh pada cium lumiu aku ini sana, cium lumiu aku ini sana, kali ya, tidur ni, cium lumiu dia, no? Kali yang pada awak, tu ya aku ini, wahab. Yoya tadi thongda asing la song song le, cenglu mio song song la, bokda pipi cenglu mio pipi, aku ini sor alu song song la, dari ko jono ro kamyaro ko aku, wah, dari ko piaya yuko lo lu ni jari cuman niya khaliya ngah khaliya niya, ngah biom eh, khaliya ambu maru muiwa he, bokda bara buma nebu he, no, kabajiya kue bima mula mayo nila maku, no, aku meong le anatin le, no. Wah, balai. Setelah terukan leh luna, mah terukan leh susu kue lu ya lah. Tetapi ini belum bawa dia tak. Nada cini era ni nale bolor, no? Nale bolor, no? Lute. Kuda ada malu nih muka. Lute suatu kue kani macam tu cini yang muka aku Yesus ada. Okay, tua bazi. Adik aku cina tu cini ka. Kau yang muka aku yang lansir nih. Seni tu jadi tua bawa ajin lute. Ini macam ni ada pima. Jono apa sih pilih lagi, atau dosi lagi, atau ya sih lagi, atau petok lagi, macam dia petok lagi. Lakui mah, dia tiap kali ada cium yo atau sedih kah, tangan mah dead dead, aku lu suai cara. Iga muka ada kang lu, kena ini suai ada makang lu, ada macam apa ni? Biar ye teh mah cium kali ane cium kali, dua cium mah itu ok aja lah. Yang mah biar me, minum aru tangan buma piang buk yuk sah mah jila lah, ha? Eh, alah sedo bi jono le di mah lando lala di mah wah, piu le soro. No, minum aru cini, dah tak, no. Aku cuma silum bima doa macam, no. Aku lama kuku ni, no. Oba mahu, wah, siapa yang siapa yang ujung tukar lebih nama, siapa yang cina yang kau si kau si dia, ama aku lama tayar bika makan kau siapa siapa kau makan bodoh kuah, no. Eh, oba mah, tapi siapa yang le cina yang kau si kau si dia, ayu tak bika makan, tapi ada sam bika makan. Wah, tu dah boleh tu lupa siapa lu. Biro amat, jono tu mah nyonya bang boh nyonya sih dia. Nyonya dah mah kau seleri tayang amat. Kau seleri mah tayang ni, ayi kau cina kong si kau kau zilu maya, no? Cina kong si kau kau zilu maya. Taka cina tu dek kau kau sah piu mah. Wah, kau zilu piu dia tu. Nyonya dah ni mah kau seleri bah mah. Malu cina lu jadi, ada di tipu lu, no? Ngalu yang pilih, ngalu lu yang biola sama siapa, ini kalau sahut tak lama ya, no? Kau nak belu masuk ada tiri, tu tu ni ale, mio ni ada yang semua kauzale bahu lu deh, cenderu cini kan, ngaze tu mio kue deh, sekarang ngaze tu mio kue deh, no? Tuh ikut mio kue deh, no? Amien ni mio kue deh cima,
ချင်တော့ခုထဲနဲ့သွားမယ်ချင်းမှာကျွန်တော်အားလုံးပါဝင်ဖို့လိုတယ်နော်ကဲအဲ့လောက်ပဲနော်အဲ့လောက်ပဲကျွန်တော်ပြောမယ်ပြီးကျွန်တော်နောက်ပြီးဆုံးပြန်ပြောချင်တာလိမ့်ထွန်းအောင်ဟေ့အတွေးကိုသစ်လောင်းနဲ့ပါတိုင်းတွေဆွဲမထည့်နဲ့နော်အချင်းချင်းနေနော်ပါတိုင်းဆွဲမထည့်အဲ့လောက်ပဲကျွန်တော်ပြောမယ်ဟေ့မကျင်းနဲ့ဖုံးခေါ်လိုက်နော်ဖုံးခေါ်မှုလက်လက်တော့မိမဟောကကျွန်တော်ဟောဆွေးနေမယ်နော်မင်းတို့လေးလားလေးလည်းမလေးလားเนาะမင်းတို့ယင်ထဲမှာကယင်တထထနဲ့ဘာသာရေးဆိုစွဲတယ်เนาะအခုမြန်မာနိုင်ငံမှာဘာသာရေးမိုင်းသိနေတယ်ဗုဒ္ဓဘာဝနဲ့ဘုန်းကြီးတွေကဒီလိုလူမျိုးတွေကတကယ်အသိပညာမရှိအသိတရားမရှိသင်္ကန်းနဲ့ချုံမှာအသိတရားအသိပညာမရှိတဲ့အင်မတမတကယ်အောက်တန်းကြတဲ့လူတွေကပဲဘာသာရေးမိုင်းလိုက်တာမင်းတို့အဲ့ထဲတော့ပါเนาะငါတို့ချင်းလူမျိုးဆိုတာမွေးရပါယင်ကြီးတယ်တိမ်မွေးတယ်เนาะအသိဉာဏ်ရှိအဲ့ထဲမှာရိုးရောင်ပြီးခါမှသွားပြီးခါမှဟောမကောင်းတဲ့အရာကိုသွားပြီးမမျှဝေနော်အဲ့ဒါပဲကျွန်တော်ပြောချင်တာနော်โอเคအခုကျွန်တော်လိုက်လေပတ်သက်ပြီးခါမကျေနပ်တဲ့ကောင်ရှင်โอเคတစ်ချဲလင်းခေါ်တယ်နော်